မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြရနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါအရသားတွေပေါ်စီရေးအရာတိုက်ခိုက်မှုအတွက်အထူးသဖြင့်မြန်မာစစ်တပ်ကိုရှုတ်ချဖို့ငင်းချမ်းအတွက်အားထုတ်ကြိုးပမ်းမှုနဲ့တရားမဝင်လက်နက်လွဲပြောင်းရယူတာတွေရပ်တန့်မှုပြည်ထောင်ကအဆိုပြုဖြန့်ဝေထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့မြန်မာအရေးဆုံးဖြတ်ချက်မူကြမ်းမှာတိုက်တွန်းထားပါတယ်ဒါဟာမြန်မာနိုင်ငံတဝန်းအကြမ်းဖက်မှုတွေတိုးလာနေတဲ့အတွက်သတိပေးချက်ဖြစ်တယ်လို့စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေအကြားပြည်ရင်းစစ်ဖြစ်ပွားနေတဲ့အတွက်စိုးရင်စရာဖြစ်ကြောင်း AP သတင်းဌာနကရရှိထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်မူကြမ်းထဲမှာဖော်ပြထားတယ်လို့ဆိုပါရယ်။ဒါအပြင်စာနယ်ရိက္ခာမလုံလောက်မှုနဲ့ငတ်မုတ်ခံပါမှုမြင့်တက်လာနေတဲ့နိုင်ငံထဲမှာဘေးကင်းလင်မြန်ပြီးအဟန့်အတားကင်းတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဝင်ရောက်ခွင့်ကိုလည်းတောင်းဆိုထားတာပါ။လက်ရှိအချိန်မှာတော့ဖွဲ့ခြားဆက်ဆံမှုလူမျိုးရေးလှုံ့ဆော်တဲ့အကြမ်းဖက်မှုနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေချိုးဖောက်မှုလူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ပဋိပက္ခဆိုင်ရာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေပိုဆိုးဝါးလာစေမဲ့လားလာရှိကြောင်းလည်းသတိပေးထားပါရခင်ဗျာ။စက်တင်ဘာလ၁ရက်နေ့ကထွက်သွားတဲ့စူဂျေးဘန်းငွေ6တန်းနဲ့ထိုင်းထီပထမဆုပောက်ကနန်1996ကိုထိုင်းနိုင်ငံအထက်ကျုပ်ဆက်ရုံတခုမှအလုပ်လုပ်နေတဲ့မြန်မာလူသားဇနီးမောင်နှံကကန်ထူးရှင်ဖြစ်စုခူးရရှိသွားပါရ။သူတို့ဇနီးမောင်နှံဟာမန္တလေးတိုင်းမြင်းကြံခရိုင်ကနေထိုင်းနိုင်ငံနွန်ထပူရီခရိုင်အထက်ကျုပ်ဆက်ရုံမှာလာရောက်လုပ်ကိုင်နေတာ၈နှစ်ရှိသွားပြီဖြစ်ပြီးထီအမြဲထုတ်ခဲ့ကြောင်းဒီတစ်ခါမှာတော့ဗတ်တထောင်မုန်းနဲ့ထီဆယ်ဆောင်ဝယ်ပြီးကန်ဆန်းနာမှာဒဇောင်ကပထမဆုပေါက်သွားတာလို့မြမလိုသမားကြီးကုညီဆောင်ရွက်ပေးနေတဲ့ MHAC မဟာမိတ်အဖွဲ့ကိုရဲမင်းက DPP ကိုပြောပါရယ်မြမလိုသမားကုညီမဟာမိတ်အဖွဲ့အနေနဲ့ထီပေါက်တဲ့မြမလိုသားတွေဘေးကင်းလုံခြုံစွာစွန့်ငွေထုတ်နိုင်ရေးလိုက်လံကုညီဆောင်ရွက်ပေးနေတာ၁၀နှစ်ကျော်ကာလအတွင်းနှစ်ဆောင်တွဲကန်ထူးရှင်6ဦးအပါအဝင်52ဦးရှိသွားပြီလို့သိရပါရယ်ခင်ဗျာတကောင်းနီကယ်စီမံကိန်းအတွက်ကြောင်မီးသွင်းတဲ့ကုန်ကျန်းတွေများလာတာကြောင့်လုပ်ငန်းလည်ပတ်မှုရပ်ဆိုင်းထားရတယ်လို့ဒေသခံတွေကပြောပါရယ်သုတချမ်းသာပေးပို့ထားပါရယ်ခင်ဗျာစကိုင်းတိုင်းကတာခရိုင်ကြီးကြိုင်မြို့နယ်ထဲကတကောင်းနီကယ်စီမံကိန်းမှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်သားတွေလက်နက်ချအညံ့ခံခဲ့တာကြောင့်ဒေသတွင်းတော်လှန်ရေးအင်အားစုတွေကဇူလိုင်လကုန်ပိုင်းမှာထိန်းချုပ်ခဲ့တာပါဆက်ရုပ်ရဲ့လုံခြုံရေးတာဝန်ကို PDF တွေကလွှဲပြောင်းရယူခဲ့ပြီးနောက်မှာစစ်ကောင်စီကမန္တလေးဘက်ကနေပုံမှန်တင်ပို့နေကြဖြစ်တဲ့ကြောင်မီသွင်းတဲ့တခြားကုန်ကျန်းတင်ပို့မှုတွေကိုရပ်ဆိုင်ခဲ့တာကြောင့်လက်ရှိအချိန်မှာဆက်ရုပ်မလဲပတ်နိုင်တော့ဘဲရပ်ဆိုင်ထားရတယ်လို့ဒေသခံတွေကပြောပါတယ်ကြောင်မီသွင်းရတော့ဘယင်လုံးကတန်ကုန်တင်ပို့တွေနဲ့ကောက်ပိုင်းနေတည်တဲ့တည်ပြီးတော့နေတဲ့ထူးစိတ်မှာချခုနောက်ပိုင်းတော့သူတို့အဲ့ဒီလမ်းကြောင်းကလည်းအဆင်ပြေတော့လားဗာလဲတော့မသိဘူးသူလမ်းကြောင်းကြီးတော့ရှာကြည့်တယ်ဒါပေမဲ့လက်ရှိအခြေအနေကြီးသူတို့ကြောင်မသိတဲ့ဘူးသားလမ်းကြောင်းကအဆင်ပြေမနေသေးဘူး Facebook မှာတော့ဒါကတော့ပြောရခက်တယ်ဘယ်ဘက်ကလောက်တနေရလဲဘယ်ဖွဲ့စည်းရလောက်နေလဲဆိုတော့ဒါတော့ကျွန်တော်လည်းတကနာတော့မသိဘူးကျွန်တော်ပြောနိုင်တာတော့သူတို့ကြောင်မီးတွေတဲ့ယူရေးမှာခက်ခဲရှိတဲ့အတွက်ကိုလုံးဝအဆင်မပြေတဲ့အတွက်ကိုလက်ရှိအချိန်မှာစက်ရုံရနာထားတယ်ခုစက်ရုံမလဲပတ်နိုင်ခြင်းနဲ့လိုအပ်တဲ့ကြောင်မီးတွေပါဝင်တခြားကုန်ရည်မင်းရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဘက်ကတော့ဘလူးစီစဉ်မလဲတော့အဲ့ဒါတော့ကျွန်တော်တို့လည်းသိချာမသိဘူးပြတာကတော့ကျွန်တော်တို့လည်းလက်လန်းမမီတဲ့အပိုင်းဖြစ်နေရတယ်စစ်ကောင်စီရဲ့ကုန်ကျန်းမတင်ပို့တော့တဲ့လောက်ရဟာ PDF တွေစီမံကိန်းကိုထိန်းချုပ်ပြီးနောက်မှာလုပ်ငန်းဆက်မလည်ပတ်နိုင်မဲ့အကြမ်းရိုက်စီစဉ်တာကြောင့်ဖြစ်တယ်လို့လေ့လာသူတွေကသုံးသပ်ပါတယ်တိုက်ပွဲဖြစ်စဉ်တွေအရစစ်ကောင်စီကသူတို့ပိုင်တဲ့နေရာတစ်ခုကိုဆွန့်လွှတ်ရရင်လေကြောင်းကနေတက်ခိုက်တာလက်နက်ကြီးနဲ့ပစ်ခတ်တာစစ်ကြောင်းပြန်ထုတ်ဖို့ကြိုးစားတာတွေလုပ်လို့ရှိခဲ့ပေမဲ့တကောင်းနီကယ်စီမံကိန်းကိုလက်လွတ်ရပြီးနောက်မှာတော့အဲ့လိုလက်တုံ့ပြန်တာတွေမပြုလုပ်ခဲ့ပါဘူးကျွန်တော်သိရတလို့တော့တရုတ်ကုမ္ပဏီတစ်ခုကနေပြီးတော့တရုတ်အစိုးရစီကနေပြီးတော့ချင်းငွေနဲ့ဒီလုပ်ငန်းကိုလုပ်နေတယ်ဆိုသိရပါတယ်အဲ့ဒီစက်ရုံအတွက်ကလိုအပ်တဲ့လက်စမီးကိုတော့ဒီမြန်မာပြည်ထဲမှာလုပ်ထားတဲ့ရွှေလီဒါအားပေးစက်ရုံကနေပြီးတော့တိုက်ရိုက်ပေးပို့တယ်လို့သိရပါတယ်မြန်မာလက်စလုပ်ငန်းနဲ့လုံးဝမပတ်သက်ဘူးလို့လည်းသိရပါတယ်တပ်ဖက်ကတပ်ဖွဲ့တွေနောက်ဆုတ်သွားတဲ့အတွက်တော်လှန်ရေးတပ်တွေကသွားသိမ်းလိုက်တယ်လို့ကျွန်တော်သိရပါတယ်ဒီကဲစက်ရုံကိုသွားသိမ်းပိုက်လိုက်ခြင်းအဖြစ်ထောင်ချောက်တဲကိုရဆင်းသွားတယ်လို့မြင်မိပါတယ်အဲ့ဒီစက်ရုံနဲ့ပတ်သက်ပြီးတော့အချက်ကင်တာမျိုးကိုမလုပ်သင့်ပါဘူးနော်ဒါအင်မတန်မှပဲစဉ်စဉ်စားစားလုပ်ရမယ့်ကိစ္စဖြစ်ပါလေ NUG နေနဲ့စကားပြောမယ်ဆိုရင်လည်းတရုတ်အစိုးရဘက်ကပြောမှာမဟုတ်ပဲလေကုမ္ပဏီဘက်ကပဲပြောမှာဖြစ်ပါလေဆိုတော့ကျွန်တော်ဒီမှာပြောချင်တာတော့အဓိကတော့တရုတ်နဲ့ပတ်သက်လာရင်စဉ်စဉ်ချင်းချင်းနဲ့တတိထားပြီးတော့လှုပ်တင်တယ်လို့မြင်ပါတယ်American dollar 855သန်းဝန်းကျင်ယင်းဤမြုံနှံထားတဲ့တကောင်းနစ်ကယ်စီမံကိန်းနဲ့မြင်းဤဒဝိုင်မှာ2023 January လကလေးက PDF တွေနဲ့စစ်ကောင်စီလိုကြီးတွင်းမှုတွေရှိခဲ့ပြီးစီမံကိန်းတွေကိုပြတ်မှတ်ထားတက်ခိုက်တာမျိုးမလုပ်ဖို့ NUG ကဒေသတွင်း PDF တွေကိုစီကံသတ်မှတ်ထိန်းချုပ်ခဲ့ပါတယ်တကောင်းနီကယ်စီမံကိန်းကိုထိန်းချုပ်ပြီးနောက်တရုတ်အစိုးရနဲ့ဆွေးနွေးမှုတွေရှိနေပေမဲ့တန်တမာရေးရဆွေးနွေးချက်တွေနဲ့နှစ်ဖက်လိုလာချက်တွေကို NUG ဘက်ကထုတ်ဖော်ပြောဆိုတာမျိုးမရှိသေးပါဘူး
ဝန်ထမ်းတွေစောင့်နေကြရတော့သူတို့အခုချိန်ကြီးလာတာပဲချင်းနေတော့ရှင်းဆက်ပြီးရရှင်းနာမယ်ဆိုရင်တော့သူတို့ဘလူးစီစဉ်မလဲမသိသေးဘူးဒီလိုပဲတိုက်ဝန်ကတအားပူတယ်ပေါ့လေဒါဆိုရင်တုံးချင်းရှိလာနေချီပြီးရတာပေါ့လေအရင်တုံးတွေတုံးကတော့စောင့်ရနေချိန်မှာနားတဲ့ဝန်ထမ်းတွေစောင့်နေရတော့ဆိုပြီးတော့အထိုင်ကြီးပုံစံပေးကြတာရှိတယ်ခုလည်းအဲ့လိုပေးမယ်လို့ကျွန်တော်ကြားတယ်ဘယ်ရွေးဘယ်လောက
ှိခဲ့ပြီးလက်ရှိချိန်မှာလည်းပြောင်းလဲမရှိဘဲတန်နိုင်တဲ့ဘက်ကအကာအကွယ်ပေးသွားမှာဖြစ်တယ်လို့ NUG သမ္မတရုံတာဝန်ရှိသူကပြောဆိုထားပါတယ်မြန်မာနိုင်ငံတွင်းမြစ်ဆုံလက်ဗရောင်းတောင်ကြောက်ဖြူတကောင်းနစ်ကဲစီမံကိန်းတို့လိုအကြီးစားလုပ်ငန်းတွေကို2010နောက်ပိုင်းဦးသိန်းစိန်အစိုးရလက်ထက်မှာစတင်လက်မှတ်ရေးထိုးဆောင်ရွက်ခဲ့တာဖြစ်ပြီး2015လွန် NLD အစိုးရလက်ထက်မှာလည်းဆက်လက်အတိမတ်ပြုဆောင်ရွက်ခဲ့တာပါစီမံကိန်းတွေနဲ့ပတ်သက်တဲ့ NUG ရဲ့မူဝါဒကတော့တရားဝင်အစိုးရတွေလက်ထက်မှာအတည်ပြုထားတဲ့လုပ်ငန်းတွေအလုံးကိုအတိမတ်ပြုကာကွယ်ပေးမှာဖြစ်ပြီးစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်တာမျိုးမလုပ်ဖို့ကိုတော့နိုင်ငံတကာကိုတောင်းဆိုထားတာဖြစ်ပါတယ်ကျွန်တော်တူတချမ်းသာပါDPP ရုံးမြင့်တန်ကြရင်နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ